ဩဂတ်စ်လ10ရက်နေ့ည9နာရီခွဲအချိန်ထိမွန်ပြည်နယ်မလက်တောင်ပြိုကျမှုမှသေဆုံးသူ42ဦးထိမြင့်တက်လာပြီဖြစ်တယ်လို့မြန်မာနိုင်ငံမိသက်တဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါဗျ။ပေါင်မြူနယ်တဲဖြူကုန်းကျေးရွာဝရန်ဆန်အပိုင်းရှိမလက်တောင်မှာဩဂတ်စ်လ9ရက်နေ့နံနက်8နာရီဝန်းကျင်ခန့်ကအမြင့်ပေ300ခန့်ရှိတောင်မှာမြေသားတွေပြိုကျမှုဖြစ်ပေါ်ရာနေအိမ်များမြေသားဖုံးလွှမ်းခဲ့တာဖြစ်ပါတယ်။လက်ရှိအချိန်မှာရန်ကုန်မော်လမြိုင်အဝေးပြေးလမ်းပွင့်သွားပြီဖြစ်ပေမဲ့လည်းပြောက်ဆုံးနေသူတွေကိုတထုံတက်နယ်မှာအရာရှိစစ်သည်များပေါင်မြို့နယ်တထုံမြို့နယ်ဗလီမြို့နယ်ကြိုက်ထုံမြို့နယ်နဲ့ကရင်ပြည်နယ်ဖအံမြို့နယ်တို့မှမိသက်တဖွဲ့ဝင်များလူမှုရေးအသင်းအဖွဲ့များလူမှုကူညီကယ်ဆယ်ရေးအသင်းများမှရှာဖွေကယ်ဆယ်မှုတွေဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ဒါအပြင်မွန်ပြည်နယ်ချောင်းစုံမြို့နယ်ကလော့ကျေးရွာမှာလည်းဩဂတ်စ်လ10ရက်နေ့နံနက်10နာရီခန့်ကမိုးတီးထန်စွာရွာသွန်းမှုကြောင့်တောင်ကပားရံပြိုကျမှုဖြစ်ပေါ်ခဲ့ပါတယ်။တောင်ကပားရံပြိုမှုကြောင့်နေအိမ်၃လုံးပြိုကျပျက်စီးမှုဖြစ်ပေါ်ခဲ့ပြီးလူတဦးထိခိုက်ဒဏ်ရာရှိကကအပြိုင်ကျေးရွာမှာလည်းတောင်နေရန်ထပ်မံပြိုကျတာကြောင့်နေအိမ်တစ်လုံးအနောက်ဆောင်ပြိုကျခဲ့တယ်လို့မြန်မာနိုင်ငံမိသက်တဖွဲ့ရဲ့ထုတ်ပြန်ကြေညာသိရပါတယ်။